ုနဆရာကိုတင်မိုးဟောနေတော့ကျွန်တော်ပရိသတ်ကြီးကိုလှဲလှဲကြည့်တယ်။ကျွန်တော်အပူပြောတာမဟုတ်ဘူးကျွန်တော်ကတစ်ပင်တောင်မချစ်ဘူးပန်းမချစ်ဘူးတိရိစ္ဆာန်မချစ်ဘူးကျွန်တော်ကလူပဲချစ်တယ်။လူတွေအများကြီးတွေ့တော့ကျွန်တော်စိတ်ထဲမှာတသိန်းနေလို့မထင်ဘူး။ဒါအပူပြောတာမဟုတ်ဘူးကျွန်တော်သစ္စာဆုံးနိုင်ပါလား။ညီကိုမောင်နှမလေးပြန်တွေ့တယ်လို့ကျွန်တော်စိတ်ထဲမှာချီနူးမိတယ်။အဲ့လိုချီနူးမိတော့ကျွန်တော်ဒီလိုစင်မောင်ကနေမပြောခြင်းဘူး။ဘလောက်ပရိသတ်အများကြီးနဲ့ဒီမက်လေးပဲလည်းမတုံးခြင်းဘူး။ဒီပုံကြီးကလည်းပရိသတ်နဲ့ကျွန်တော်နဲ့ကြားမှာစိတ်ငားစေတယ်။ဒါကြီးလည်းဖယ်လိုက်။ဖြားရီခင်းပြီးတော့ကျွန်တော်တို့စုပြီးဝိုင်းထိုင်မယ်။စားစရာတောက်စရာတွေလည်းချထားမယ်။အဲ့စားစရာတောက်စရာတွေကတော့ကျွန်တော်နဲ့နီးနီးထားမယ်။ဒီကခုနပြောသလိုစာပေတို့ယဉ်ကျေးမှုတို့အဲ့ဒါတွေကျွန်တော်ကောင်းကောင်းနားမလည်ပါဘူးယောသတာဝန်ခံရရင်ပြောလည်းမပြောခြင်းဘူးကျွန်တော်ဘာပြောခြင်းလဲလို့ဆိုတော့ညီကိုမောင်နှမတွေလို့စုထိုင်ပြီးအေးအေးဆေးဆေးကျွန်တော်အဝါဒနာအပါဆုံးပြောခြင်းတာပရဲအကြောင်းပဲငငယ်တော့မှတ်မိလေတယ်ကျွန်တော်တို့မင်းကလေးတွေယောက်ျားလေးတွေစူပြီးညညဖြားတွေခင်းပြီးတရေကြောင်ပြောအိမ်ကြီးကပြန်လာဆိုလဲမလာဘူးပြောတယ်လူကပြောတရေကြောင်ပြောတာကလည်းတယောက်ကပြောတယ်သူတွေးတဲ့တရေကတဲ့မျက်လုံးကရကွင်းလောက်ကြီးအဲ့ဒါလဲငြိမ့်နေရတယ်တယောက်ကလည်းသူတွေးတဲ့တရေကရှာကြီးက2,000လောက်ဒါလည်းငြိမ့်နေရတယ်မယုံဘူးပုံကမရှိဘူးမယုံဘူးဆိုတာနဲ့သူ့ကိုဝိုင်းနေရမောင်းထုတ်လိုက်တယ်တရေကြောင်နားထောင်မှုအရေးချင်းမမီဘူးဆိုပြီးမောင်းထုတ်လိုက်အဲ့ဒါစူပြီးကျွန်တော်တို့မိန်းကလေးတွေယောက်ျားလေးတွေလာလာလာမှာတရေကြောင်ပြောတာပဲညစ်နဲ့လာလေးလေးပြောတဲ့လူကအပြောကောင်းလေးနားထောင်တဲ့လူကကြောက်လေးဘသူကြောက်လဲဆိုတော့မိန်းကလေးနဲ့ယောက်ျားလေးဆိုမိန်းကလေးကကြောက်တာပေါ့ကြောက်လေးလေးသူကရှေ့တူးတူးတူးလာအဲ့ဒီမှာစောစောအိမ်အောင်ကြားသွားတာပါပဲဒါပဲမျိုးကငွေကုန်ကြေးကြခံပြီးတော့စာပေဟောပြောဝဲလို့တယ်မင်းတွေကဒီလာပြီးစာပေလည်းမဟုတ်ဘူးတရေကြောင့်နေပြောသွားလဲဆိုရင်မကောင်းဘူးအဲ့တော့စာပေပြောမယ်ဒါပေမဲ့တရေလည်းပြောမယ်အဲ့တော့ကျွန်တော်ချစ်တဲ့တရေအရင်ပြောမယ်ပြီးမှစာပေပြောမယ်ကျွန်တော်ကြောင်မြောင်းမှနေတယ်ကျွန်တော်တို့ကနေနည်းနည်းလေးတမတ်တိုင်လောက်လွန်သွားရင်အမဲစေးဂုံတရာကလို့ကြော်လိုက်ရင်အများသိပြီးသားပဇွန်းနောင်ဗုဒ္ဓအဲ့ဒီအမဲစီဂုံတရာဟာမီးမရှိဘူးမီးမရှိဘူးဆိုတာကိုမရှိဘူးပြောတာမဟုတ်ဟိုးတဲ့ကလည်းမရှိဘူးဓာတ်တိုင်ကိုမရှိတာလူတယောက်ကကျွန်တော်လိုပဲခတ်ကြောက်ကြောက်သူကထီလေးဆောင်းပြီးတော့ဘုရားကိုသွားတာညပဲ9နာရီလောက်ဂုံပေါ်တက်သွားတက်သွားပြီးသူဂယုဆိုင်ပြီးတော့သူကတောက်သွားလိုက်နောက်ကခြေတန်ကဖြတ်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 လိုက်လာလိုက်သူယက်နေတယ်ခြေတန်လည်းယက်နေတယ်နောက်တစ်ခါဆက်သွားလိုက်တောက်သွားလိုက်နောက်ကခြေတန်ကဖြတ်ဖြတ်ဖြတ်လိုက်လိုက်သူခေါင်းတွေကြီးနေပြီမကြည့်ရဲ့ကြည့်နေနောက်ကိုလှဲ့ကြည့်လိုက်တာ6လို့သူနောက်ကလိုက်လာတာအရက်က2,000လောက်ခေါင်းကတလောက်လောက်အများကြဘူးမှာပေါ့ခေါင်းကြီးတရေဆိုတာသူလည်းကြောက်ကြောက်နဲ့ကတော့ပါတဲ့ခါလည်းပိတ်ကန်တာတရေလည်းလိမ့်သွားတယ်သူလည်းထီးကြီးပိတ်ပြီးအတင်းဆင်းပြေတာတိုင်းဆိုဆင်းပြေတော့ပဇွန်တော်မူတာယုံမင်းကြီးကဆွဲထားတယ်ဘာဖြစ်တာလဲယုံမင်းကြီးကျွန်တော်လာလာလေးတဲ့6တာအရက်က2,000လောက်ခေါင်းကြီးကတလောက်ရှိတယ်ကျွန်တော်ပိတ်ကန်ပြီးဆင်းပြေလာယုံမင်းကြီးကရေသားဟုတ်တယ်လက်ပြလွန့်သွားမယ်တဲ့နောက်ဒီလမ်းမလာနဲ့တဲ့ဟုတ်ကဲ့တဲ့အဲ့ဒါလို့ပြောနေတော့မှခလီလေးတယောက်တောင်းကိုပိုက်ပြီးငိုပြီးဘုရားလေးဝင်လာတယ်ယုံမကြီးတို့တိုင်တယ်ယုံမကြီးကကျွန်တော်မိုးရွာလို့တောင်းဆောင်းလာတယ်ဒီလူကြီးတက်တက်ကန်သွားတယ်တဲ့သွားပြီတဲ့မရှိပါဘူးဒီလိုပဲလမ်းတာပေါ့ကဲတရေလည်းပြောပြီစာချောင်းပေချောင်းပြောအောင်စာချောင်းပေချောင်းပြောအောင်ဆိုတော့ထူကြတာတခုကကျွန်တော်ကစာမတက်ဖ ೇನೆ စာရေးเสียရလောက်တာအဲ့တော့စာမတက်ဖ ೇನೆ ဆိုတော့မင်းဘာမတက်ဘူးလဲလို့ဆိုတော့ကျွန်တော်တို့ရှေးလူကြီးတွေကတဒါမတက်ရင်စာမတက်ဘူးလေအဲ့တော့ကျွန်တော်တဒါမတက်ဘူးအဲ့တော့ကျွန်တော်စာမတက်ဘူးစာမတက်ဖ ೇನೆ စာရေးအဲ့တရားသင်ရင်လို့တခါသင်ကန်းကျောင်းကတရားဆရာစီသွားတယ်။ပကံခိကတဲ့တရားနိတိဆိုတာပေါ်တယ်တဲ့တရားမာလာဆိုတာပေါ်တယ်ကိဉ္စီတရားဆိုတာပေါ်တယ်တဲ့တနေ့နှစ်နာရီလာသင်တဲ့အလကားသင်ပြီးမင်းတဲ့ဘယ်လောက်ကြာမလဲဆရာရဲ့လို့ဆိုတော့3နှစ်တဲ့တတ်မလားလို့ဆိုတော့မပြောတတ်ဘူးတဲ့ဟုတ်ကဲ့
ဒါလောက်ခက်တဲ့ပညာမင်းနိုင်ငံနဲ့မတမ်းမောင်းရမသိမှနဲ့တော့လို့ကျွန်တော်သိခက်တာဆိုမလုပ်ဘူးကျွန်တော်ဘဝမှာလွယ်လွယ်ပဲလုပ်လို့ဒီဟိုစာမတက်ဖဲရေးတဲ့တရားမတက်ဖဲရေးတဲ့စာရေးဆရာမင်းဘာဖြစ်လို့စီမုံကိုတက်လာတယ်လဲလို့မေးစရာရှိတယ်ကျွန်တော်ဖြေမယ်ကျွန်တော်လိုပဲတရားမတက်ဖဲနဲ့စာရေးခြင်းနဲ့တိုက်ဦးကညီကောင်မောင်နှမတွေတဲမှာပါနေရင်ကျွန်တော်တော့ဟောဒီလိုရေးတယ်စာမတက်ပေမဲ့ရတယ်လို့ကျွန်တော်ရေးတဲ့နီးကိုအိတ်သွန်ဖာမောက်စေတနာဘလဝနဲ့ပေးခြင်းလို့ဒီပေါ်တက်လာတာပါကြိုက်တယ်လို့ယူပါစာမတက်ဖဲနဲ့ဘလို့ရေးလေတဲ့ကျွန်တော်စာရေးဆရာတိတ်ဖြစ်ကျွန်တော်စာတွေဖတ်ရေးမဟုတ်ပြန်အောင်ကျွန်တော်ဆန်ဆက်မှလုပ်တော့ဒါတွေလုံးလွန့်ပြည့်အဲ့ဒီမှာတပြည့်စည်းလဲလေကိုဘုံဟောင်းဆိုတာကျွန်တော်ဆရာပါပဲတရုတ်တပြည့်စည်းလဲလေကျွန်တော်သူကကျွန်တော်တင်တယ်မင်းပါလို့လဲစာရေးတာလို့ဝတ္ထုရေးတာမရေးတတ်လို့ပြက်ပြက်ပြီငါထင်နေကွာလေတယောက်နဲ့တယောက်စကားပြောတာနားလဲတာပဲကွာလေအဲ့လိုမျိုးပါဇက်ကဆိုရင်ဖြစ်နိုင်ပါလေအာခမင်းပြေးတယ်ကြာမဆိုးကျွန်တော်ရေးမယ်ဆိုပြီးရေးဆန့်ကြည့်ဩရတယ်ကျွန်တော်ပြေးပြတယ်စာပလင်းနေမအောင်ဝတ္ထုရေးပြမစာကျွန်တော်လို့တရားမတက်လဲရေးလို့ရတယ်နီးပေါ့တနေ့တနိုင်ကျွန်ုပ်ဒီအင်းစိန် CID ယုံရှိကျွန်ုပ်ယုံကန်တွင်၌စာပလင်းနေမအောင်နဲ့အတူရောက်တဲ့ရရာစကားများပြောဆိုနေကြရာတွင်ချောနေတယ်မလားโอเคတယ်မချောလို့ပါဇက်ထဲမှာထင့်လာရင်ဒါမှားတယ်မှားပေမဲ့ဘယ်နှမ်းမှန်းကျွန်တော်မရှာဘူးဘာလို့မရှာလဲဆိုကျွန်တော်မှမတက်လဲရှစ်တက်မှမတက်ပဲရှာလဲတွေ့မှာမဟုတ်ဘူးအဲ့တော့ဖြက်ပလိုက်တယ်နောက်တစ်ကြောင်းထပ်ဆိုပြီးကျွန်တော်ရေးတယ်ဆိုကြည့်လို့မချောရင်ဖြက်ပြည့်တယ်အဲ့ဒီလိုနဲ့ကျွန်တော်ဆိုရေးဆိုရေးနဲ့ခုနခန္ဓာမူဖတ်ပြတယ်စာအုပ်တွေအားလုံးကျွန်တော်ဆိုပြီးသားကြီးပဲအဲ့တော့စာရေးဖို့ဝါသနာပါတဲ့ညီကောင်မောင်နှမတွေကျွန်တော်တို့တက်တဲ့လူကိုကျွန်တော်မပြောပါဘူးကလေးတွေဝါသနာလဲပါတယ်အားလဲအားလဲခါရေးပါဆိုပြီးရေးကြည့်ပါဖြစ်သလားဖြစ်တယ်ဒါမင်းစာတတ်ရင်ပိုကောင်းတာပေါ့ပညာတတ်ရင်တက်တက်လောက်ကောင်းတယ်တက်တဲ့လူကြီးတာနဲ့မတက်တဲ့လူကြီးတာမတူဘူးဒါမင်းမတက်လည်းမတက်ဘူးလက်ကလည်းရားနေတယ်ဆိုရင်ကျွန်တော်ညီကောင်းဆုံးမတက်မှမတက်ပဲဆိုရေးမှားဖို့လဲမရှင်းနဲ့စက်ကူနဲ့ကိုနဲ့နှစ်ယောက်တည်းသိတဲ့ကိစ္စဘလူးမှလည်းမရှိခန်းနဲ့ကြည့်ရေးနေတာမှားမှလည်းမသိဘူးမှားမှလည်းမသိဘူးနှစ်ယောက်တည်းဒါမရှင်းနဲ့ရှက်စရာကိုမလိုဘူးလူကမှားတတ်တဲ့မျိုးပဲခဲရန်ကုမ္ပဏီကခဲရန်လုပ်ပေးတာနောက်မှခဲပြက်ကလေးထည့်ထားတာအတိတ်ပဲကခမားတို့မှားတော့မှာပဲလို့ပြောထားတယ်နဲ့အတူတူပဲအဲ့တော့ရေးတာရေးကျွန်တော်လည်းဒီလိုပဲရေးကျွန်တော်စာအုပ်၃လေးဥထွက်တော့ကျွန်တော်ဆိုဆိုပြီးရေးတော့ရေးတတ်ပြီလို့ထင်တယ်ဒါပေမဲ့တနည်းအားမဒုက္ခပေးတယ်မရေးတတ်တဲ့နေရာသွားတွေ့အဲ့ဒါပဲမှလဲလေကျွန်တော်ဝိထုတပုံမှာကျွန်တော်ကဘာသဘောကြလဲလို့ဆိုကြားဝိုင်းနေကျွန်တော်ကတော့ကြည့်တယ်ကြားထိုးတာကျောင်းဝလီတကွက်ရွှေ့ရွှေ့ရုံနဲ့သူကမပြူတစ်ဖက်လူမခံညောင်ထေလုံးတော့လုံးနဲ့ပြောတယ်ကဲစဉ်းစားပဲဦးကလူ၃နှစ်စဉ်းစား၃နှစ်စဉ်းစားဟိုလူကလည်းပြန်စဉ်းစားပြန်အကွက်တွေပြန်ရွှေ့ဆက်လေးတော့လိုက်အောင်မယ်နော်အေးစေးစဉ်းစားအဲတယောက်တယောက်မခံညောင်ရွှေ့တာလည်းပါတယ်ပါဇက်နဲ့လည်းထေလုံးတော့လုံးပြောတယ်အဲ့ဒါကျွန်တော်တိတ်သဘောကျကျွန်တော်ဝတ္ထုထဲမှာကျွန်တော်ရေးတာလူမြောက်ကြားထိုးတာကျွန်တော်ပြန်ဖားကြည့်တော့ကျွန်တော်ဟာကြားထိုးတဲ့နေရာမှာထေတာငေါ့တာမဟုတ်ဘူးအရင်သမားနှစ်ယောက်ရံဖြစ်နေလို့ဖြစ်ရင်အဲ့ဒါကျွန်တော်ဖြက်ပြန်ရေးမရေးတတ်ဘူးဒါလွယ်တဲ့ကိစ္စမဟုတ်ဘူးအဲ့ဒီကြတော့မှဩဆိုရင်းယုံနဲ့လည်းပဲဝကြတွေဖြစ်ယုံနဲ့မပြီးသေးဘူးတချို့နေရာမှာကိုရေးကျင်တယ်လို့မဖြစ်ပါလားဆိုတာသဘောပေါက်အဲ့ဒါကျွန်တော်ရှောင်းသွားတယ်ပန်းဆိုရမှာစောက်အဟောင်းလေးတုံး30ပြရတယ်အဲ့ဒါဘယ်သူလဲတဲ့ဆရာကြီးရွှေဦးတောင်းရည်ရခင်စိန်ကြီးဆိုရဝတ္ထု30မစစ်တော့မစစ်ကျွန်တော်ပြေးအင်းကြတော့ကတ္ထုဘုံနေပါလေဘုံဖာကြည့်ဆရာကြီးကစာရေးကောင်းတာပဲဗျာစာလဲတတ်တယ်ပညာလဲရှိတယ်သိကောင်းတာပေါ့ဒီမှာကျွန်တော်အခက်ခဲကိုဆရာကြီးရေးပြထားတယ်ခင်စိန်ကြီးရဲ့အလှပွဲသူကဘယ်လိုရေးလဲဆိုတော့ခင်စိန်ကြီးဒီတဲ့ရုပ်ရည်အဖြစ်ရွက်ကြမ်းရည်ယူမျှလာဖြစ်တယ်တဲ့အော်ဆရာကြီးဟောတာကျွန်တော်သိပြီချောတာလဲမဟုတ်ဘူးမချောတာလဲမဟုတ်ဘူးအမှန်တမ်းပဲတို့ရတွင်ခင်စိန်ကြီးသည်အခြားသောမင်းကလေးများတဲ့သာသောအချက်ကရှိသည်ဩရုပ်ကားလူများနဲ့တန်းတူဖြစ်နေတာသာလဲချက်တစ်ချက်ခင်စိန်ကြီးမှာရှိသေးတယ်လို့ဆရာကြီးကသူ့ဆံမှာ information ပေးတာထိုအချက်ကတဲ့ဩဒါပါလဲဆိုရင်ပေါ့ခင်စိန်ကြီးပြုံးနေဘိုးပြုံးပြုံးနေကျွန်တော်ဘိုးပြုံးနားမလဲ
那我们现在一样得地的赚钱哦，啥怕的路地呢？没地不着，都要一点地的，地要不来给人呢，太差了。今老苏路到保平路，到保宝路对面，宝马里面表面个古代多记的。哦，来来来呗。还有今老八路来路苏了，家外呢，家出来干嘛？这样呢，这样铁路我路呢，表达吧的。那趟路嘞，咱们有的碰阿片高嘛嘞，啊，这是第六度面，蓝天晒干的郊外面都孤单孤要多要那趟伢吧个，就拿来地单路开来的。给，啥有话的那把来留的，所以嘛，今天还没有对人，阿里路边背带个都打完都偏背来呢，过来移民的移民偏嘛嘛偏呗，打广州的，那他早懂了，这到各个大地去拿呗。咱们等你呀嘛，开开对，还来陪你呀嘞，刘叔。啥不哩？你忙呢？慢慢表，慢慢表我都。就那再来几 ，CID 啊，啥不哩？你忙啊？刘书记目的，来面干的，来呢？你那边拉没说啊？对喽，啥不哩？你忙啊？来面嘛多比上，他们目的有，目的要来推荐刘书记，这个来啥不哩？你忙来推荐宋老吉，多少？说对了。来美国交杯比三百零零毛啊！一个人都在西格兰国倒比美国的保姆头呢，我们哪里有？三百零零毛的，那刚论的来了，一个人都在西格兰国晒破有美国面股，工业毛都木头呢的，大半多阿比。哎，你们见到以前呢？哎，西格兰美国的毛呢东哦，目的啊，里呢干啥呢？比三百零零毛也不空包来呢，来几单呢？得吃得吐出来呢？第六土菜那边，叫那三零零毛个包皮多嘛不？那包来的那毛卤肉嘛，没味，包的毛的嘛里头。第六我们来，我吃了个那手皮了，来的叫那白干的。哎，六干来毛的来的，毛的来毛的了，东么家的卤肉，盘的送老师，都来白东家么嘞？哎，六干没说了，酒皮多啥的来毛的，吃了酒酸来呢。第六里面说了，第的那毛啊那边空来的。第六空没说了，第的毛的啊那边我把你变粗嘞。叫那爷进来，叫那爷边。美国面个钢筋毛都蒙头来了 ，OK。托卡，泸州的毛地里三百零零毛一，脑都摇了鼻梁，三百零零毛一不空我包来呀。一都包的嘛，毛地偏下迷糊，酒店多啥他都三百零零毛呢。面那个脑都来呗，欺骗外围干来了一。一度跟美国酒店都杀他了，泸州的目的个三百零零毛一去到我潘玉林来呀，一度雷米国的都啊子，哎你们得得先来了吧呗，就那么大铺，就那么大呗，咱们就那么大都烧到了烧着多安对的，米里工嘛，烧好以后呢，我没信来的，哎烧我也怕的，过路杀来么怕不了，怕把没了。东西那种面的谁吃饭的谁吃的鸭子的这一路不见的啥意思啊不念的啦啊不念的啦就是阿妈鸡不念鸡鸡都一大啦鸭子的这你离着吃的是不有都吃蒙大啦咱们一路看过都地皮的不念鸡鸡的我也是干那不那啦呢哎要多怕鸡啥意思在路边我家一些一年不念的啦，全蒙他了，怕路光来的，单来的。等你家来家哟，不念的啦，来搂他嘞。白拿嘛来说了，皮暖呢，不念暖呢，不念暖说了，鸭子的皮烂没没呐。咱们问鸭子的皮烂没没呐？皮暖呢，不念暖呢，现在时间出来看嘛。不念的啦，不如搂他来说。皮暖个新物品高一的，不念。不然那个新股片盖一的，比那个全体片内一吐一掏一压一的，这都还不都弄你吗？那么的，咱们拍几遍，没事没比拍几遍看嘛，你那不会拍你的，对家的，全体呢内一的压一掏一吐一，不都还不都弄的了吗？比我他好惨的家，见到的宝宝多啊的，见到来老皮，见来过没？你们一不空我摩的个包衣你们我干衣摩的个雷你们我压衣出衣那一通衣压呗不想来的谁呀不不然的拉都拉出去别人没了你是呀家是呀阿斯里呀不吃苦啊嘛不给撒比我的那把来留意
ဆိုပြီးရမယ်မလုပ်တတ်တဲ့နေရာကိုကြော်သွားမယ်ဖိုက်တင်ကန်းနေကြရင်ဆန်တန်တိုးမယ်တွေ့လက်စီရင်တဲ့အခန်းနေအက်ရှင်လေးဆိုရင်ဆန်တန်လေးဝကြလေးတိုးမယ်ရိုးရိုးခန့်ကြိုက်တယ်လို့ရေးဒါတော့ပေါ့ကျွန်လည်းရေးပြတယ်များလို့လည်းရေးပြပြီဒါပေမဲ့တခုတော့ရှိတယ်ကိုရေးနေတာတွေရေးလို့မရဘူးဟိုမှာစင်စာရှိတယ်စာပေစစ်စစ်ရေးဆိုတာသူကဘာတွေစစ်စစ်လဲအကြောင်းအရာကမှန်မင်မှန်ညာတော့လဲခေအခြေအနေရဒီစာပေကိုထုတ်ဖို့မသင့်တော်ဘူးဆိုရင် तू ပိတ်နိုင်တယ်ဖြတ်နိုင်တယ်တားနိုင်တယ် तू မှာအာဏာရှိတယ်အဲ့တော့ဒါကိုကြော်လို့မရအောင်ကြော်ရင်စောင်းမဖြစ်ဘူးကျွန်တော်ဒုက္ခရောက်ဘူးလေကျွန်တော်စုံတော်ဝတ္ထုရေးလာစုံတော်ဝတ္ထုရဲ့ထုံးစံကလူတယောက်သေးတာတဲ့စောစောစီးစီးအသက်50လောက်သေးသေး40လောက်သေးသေး20လောက်သေးသေးတယောက်သေးတာတဲ့သေးထားပြီးရင်ဘာလို့ရလဲလို့ဆိုတော့သက်ဆိုင်ရာအပိုင်ကကအခုခေတ်ရဲတယ်မဟုတ်ဘူးခေတ်ကပလိတ်တယ်ရဲတယ်ကတော့ရောက်လာတာနဲ့ဘာမှုဆိုတော့သူတို့ကတော်တယ်ပေါ်သွားမှာပဲဒီမှုကကျွန်တော်ရေးတာရဲမဟုတ်ပါဘူး1938ခုနှစ်ဆိုတော့ကိုလိုနီခေတ်ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ပလိတ်တယ်ရဲတယ်လည်းမဆိုင်ဘူးအမေကအဝေးကြီးပဲမဆိုင်ကိုမဆိုင်တာကျွန်တော်က1939ခုနှစ်မွေးတာကျွန်တော်မမွေးခင်တနစ်ကဟာကိုကျွန်တော်ရေးထားတာပြီးပြီ1938ခုနှစ်ကပလိတ်တွေအဲ့ဒီလက်ကုတ်ကနည်းနည်းမကောင်းတဲ့နည်းနည်းကဲဒီလိုရပါတယ်အဲ့တော့ဗာလဲလို့ဆိုတော့လူတယောက်သေထားရင်အပိုင်ကကပလိတ်တွေလာမယ်အလောင်းကြီးကိုပတ်ပြီးတော့ဝိုင်းပြီးဘာမှမလုပ်တတ်ဘူးသူတို့ကပလိတ်တွေကိုရဲတယ်မှမဟုတ်ဘူးဘာမှမလုပ်တတ်ဘူးကြည့်ကြည့်ပြီးတော့အတုပကမ္မထာရှုတယ်လို့ကြည့်နေတယ်ကြည့်ပြီးတော့သူတို့ကမတန်းနိုင်ရင် CID ကိုအကြောင်းကြားရတယ်အဲ့ဒီခေတ်က CID ကစုံတော့တယ်လားအဲ့စုံတော့တယ်လေတကယ်စုံတော့တယ်မို့ကျွန်တော်ဖန်တီးတာလားကိုတင်ဝင်းတို့ကိုစိန်လာတို့ဘီလပြန်ဆရာစိန်တို့အဲသူတို့လာကြရတယ်သူတို့အပြင်ဘက်ကထပ်ဝိုင်းနေသူတို့လည်းဘာမှမလုပ်တတ်ဘူးအဲ့ဒီဘာမှမလုပ်တတ်တာကိုလည်းချေမုန်းနေတယ်မလုပ်တတ်ကြအောင်ရေးပြီးတော့မှကျွန်တော်သက်လိုက်နင်းမောင်ကအဲ့လိုအခင်းဖြစ်ပေါ်တဲ့အခါမှာဘယ်တော့မှယုံမှမရှိရဘူးတခြားမှာယုံမှရှင်သူကလိုက်လာနေရမှာဆိုလို့အပြင်ကိုထုတ်တာဇက်ကောင်ပြီးတော့မှဒီအခင်းဖြစ်ပေါ်တဲ့နေရာကိုကျွန်တော်ဇက်လိုက်စာပလင်းနင်းမောင်ကရေခဲတော်တစ်စိတ် secret ကိုတောက်ပြီးတော့တောင်းတောင်းတောင်းနဲ့ဂျင်းစွန်း idea နဲ့လာမယ်ပြီးရင်အလောင်းကိုတေးချမကြည့်ဘူးဖဲဝိုင်းမှာကြားပေါက်တဲ့ကောင်လုံးဒါလေးငုံကြည့်မယ်တစ်ချက်မြငုံကြည့်ပြီးနောက်ဒါပဲတေးချကြည့်စရာမလိုသူကသိတော်တာတစ်ချက်မြငုံကြည့်ပြီးနောက်သူစဉ်းစားလိုက်အကုန်လုံးပေါ်နေပြီကျွန်တော်ဒီလိုလှုပ်ထားတာအဲ့မှာကျွန်တော်ဝတ္ထုတွေကိုရေးတယ်သင်ညာညွန်ဗုဒ္ဓာနိအိမ်မဲကြီးတလုံးပေါ်၌အသက်40အရွယ်ယောက်ျားကြီးတဦးသည်မျက်လုံးပြူမျက်စံပြူဖြင့်အသက်ထွက်နေလေ၏ချွတ်တယ်အဲ့ဒါပထမဝကြပဲဟာတည်နေပြီဆိုတော့ဘာဖြစ်မလဲဘာဖြစ်မလဲပေါ့ကိုလဲလူများစာဖတ်တဲ့ဘဝတုန်းကသူများတည်နေပြီရေးတာဖတ်ခဲ့တာပဲအခုကိုစာရေးဆရာကြီးဖြစ်တော့လဲတည်နေပြီရစရတာပဲအဲ့မှာခုနကသင်ညာညွန်ပလိတ်တွေလာတယ်ကိုစိန်လာတို့ဘာလို့လာတယ်ပြန်ကျွန်တော်တက်လိုက်စာမလင်းနဲ့မောင်ရောက်လာရေကတဲ့ဝင်တွေစီးပြတော့ပြီးတော့အလောင်းကိုတစ်ချက်မြကြည့်ရဲကြည့်ပြီးတော့သူ့ရဲ့ယာရုဆက်နှစ်ပြန်လောက်ကြည့်တဲ့ IP ကိုသူအထက်စီးနဲ့ပြောမယ်ဝတ္ထုထဲမှာပြောလို့ရတယ်အပြင်မှာပြုတ်မယ်မရဘူးဝတ္ထုထဲမှာတော့ရတယ်ရတယ်ဘာလို့လို့ရတယ်ရတယ်စာမလင်းဆိုတာရှစ်ခေတ်တုန်းကဘာယာရုမှမဟုတ်ဘူးဆယ်ပင်းလေးနဲ့ကလောင်ကလောင်သွားခုနကနေနာပလိတ်ဘွားတုန်းကပြောတာပါအဲ့တော့ IP ဆိုတော့သူ့လည်းအများကြီးကြီးတယ်အရာရှိ तू အခြားစင်အဲ तू ကဘာပြောလဲဒီမှာအရှိရဲ့ဥအောင်တင်းနဲ့ဒီမျက်လုံးပြူပြီးသေရင်နဲ့နံပါတ်1ဆာယနာခေါ်တဲ့အချိန်မျိုးပြင်းပြင်းထန်ထန်စားမိလဲမျက်လုံးပြူသေနိုင်တယ်ဒါပေမဲ့နှခမ်းကိုနမ်းကြည့်ရင်နဲ့အချိန်နဲ့မရဘူးတဲ့ဒါကြောင့်မလို့အချိန်မိတာမဟုတ်ဘူးတဲ့လေဘင်းညစ်တာရင်လဲရှာထွက်ပြီးမျက်လုံးပြူးနိုင်တယ်ဒါပေမဲ့လေဘင်းမှလည်းအညူမဲမတွေ့ဘူးတဲ့နောက်ဆုံးတစ်ချက်ပဲရှိတယ်တဲ့အဲ့ဒါတော့ကတော့ပါရဲ့ငေးပါကိုထုတတ်ထားတာလေငါကျွန်တော်တို့စုံတော့နေဒီလိုပဲလောက်ရတာဗောရေးတာကိုကကိုတော့ဟုတ်လာပြီဆိုရင်အဲ့ဒါစာပေစစ်စစ်ရေးကိုစာမူနှစ်ခုပို့ရတယ်
နှခုပို့ရင်စစ်ဆေးပြီးရင်တခုကိုတစိတ်တုံးရိုက်ပြီးတော့ပြန်ပေးတယ်အဲ့ဒါနဲ့ပုံနှိပ်တက်ကိုအာပုံနှိပ်တက်ကရိုက်မယ်ရိုက်ပြီးရင်သူ့မှာလက်ခံတဲ့တုံးနဲ့တိုက်ပြီးကြည့်မယ်တင်လာတအုပ်တစ်မျိုးရေးတာတမျိုးလုံးလုံးမရဘူးသူစစ်မယ်ဒါပဲကျွန်တော်ကလည်းပို့လဲပို့ရောစာပေစစ်စည်းရစာပေစစ်စည်းမှုကအမျိုးသားလည်းရှိတယ်အမျိုးသမီးလည်းရှိတယ်ကန့်ဆိုးကျင်တော့ကျွန်တော်ဟာကိုအမျိုးသမီးဖတ်တယ်ပို့ပြီးဆိုတာကအပြိုကြီးဖြစ်နေတယ်အခုတော့လှုပ်ထွက်သွားပါပြီမရှိတော့ဘူးဆိုင်ရဆရာလာပါအောင်နဲ့ကျွန်တော်ထိုင်တယ်မာရဲလို့မျက်နှာငယ်လေးနဲ့ရှင်တို့စုံတော့စာရေးဆရာတွေဟုတ်တယ်ကျမတို့စာပေစစ်စည်းရဒါနဲ့တတတနန်းနဲ့တတလဲပင်ညင်ညင်ကြိုက်တယ်လို့တတ်ခွင့်ပေးထားတာအဲ့တခါမှကျမတို့မတားဘူးတဲ့အခုတော့ရှင်းရကြည့်ပါအောင်ရှင်းတယ်ဒီလိုလုပ်တာကောင်းသလားတဲ့အဲ့ဒီတော့ကျွန်တော်ကလည်းဘာပြောမှမသိဘူးအမကြီးရဲ့လို့စိတ်မဆိုးပါနဲ့နော်လို့စိုးရကတက်တာမဟုတ်ဘူးလို့အဲ့ဒါစာပေမူဝါဒ14ချက်တည်းကဘယ်ဟာနဲ့မှမညီပါဘူးညီညီမညီရှင်းဖြစ်တယ်အဲ့ဒါစုံလုံးဝိထုဆိုတာထိတ်ကဖြစ်လို့မရဘူးဂျိတ်လေးတွေနဲ့ကြီးရတာဒီနေရာပြင်ဒီနေရာလည်းပြန်တယ်ဟိုနေရာလည်းပြန်တယ်ဟိုနေရာလည်းပြန်တယ်တော်လုံးပြည့်စည်ပြီးတော့အစ်စ်ပြန်ကြီးရတာပါပြောနေတာလေစာရေးကိုဝါဒနာပါတဲ့တူတူမတို့ဆိုရေးပါမရေးတိုင်းကြော်သွားပါစတဲ့တူတူလေးတွေနဲ့ action ကန်းကိုရေးပါစာပေစစ်စစ်ရေးရှိတယ်အဲ့ဒါမျိုးမင်းတင်ကားလို့ပေါက်ကြရရေးလို့မရဘူးပေါင်းမွန်ရေးပါဒါပါပဲကဲရေးတတ်ပြီရေးတတ်ပြီဘာလို့မရေးတတ်လဲရေးအဲ့ဒါရုံးမှလှုပ်တဲ့လူတွေလည်းရေးပါဘယ်တော့ရေးရမလဲအခုပြန်ရင်ကိုရေးရုံးမှဆက်ကူတွေနဲ့ဖန်တူလာအိမ်မှာချတော့အပြင်မှာစက်ကူရှားတယ်ခဲတံနဲ့ရေးတယ်ကျွန်တော်တော့ခိုးတဲ့စိတ်ခဲတံနဲ့သုံးချောင်းကိုဝင်ဝှထုရှိတဲ့ဘုတ်ပြီးပြီခဲတံတစ်ချောင်းကိုအခုတော့6ကျပ်ပေးရတယ်18ကျပ်ဘူးစက်ကူကတော့200ဘူးလောက်ကြားတယ်ပြီးသွားပြီဒါရေးတာပဲအဲဝါသနာပိုင်ရေးကြနောက်နေ့ဒီချိန်ပြန်လာရင်ဒီတော့မှစာရေးဆရာကြီးအများကြီးပေါ့အများကြီးမလို့5ယောက်များပါလေ3ယောက်ဖြစ်တယ်ဆိုရင်ကျွန်တော်တို့လာဟောတာတန်တာပေါ့ဗျကျွန်တော်စေတနာပါတော့စာရေးမယ်အဲ့တော့ဆာကြီးတော့ဟုတ်ပါဘူး။နာမည်လူတယောက်ကကျွန်တော်အကြံပေးတော့စာတွေကြီးလာတစ်ထပ်ကြီးပဲကြာပါပြီ။အေးမင်းတင်ကလည်းဒီမှာရေးလာတယ်လေ။တိုက်တယ်ပို့မယ်လေပို့လို့ကလောင်နာမည်ကလောင်နာမည်ရေးမကြီးဘူးလေဒီစာကောင်းရင်ထည့်ရမှာပေါ့ထည့်ပါလေ။ဒါပေမဲ့ကလောင်နာမည်လေးလည်းလှလှပါပါပေးပါ။အရှိတဖြင့်ကိုသုံးပါပဲ။ကလောင်နာမည်ကသူကငတိပဲ။ဒါပေမဲ့ငတိဆိုတဲ့စာခင်ဗျားတို့လည်းမဖတ်ဘူးကျွန်တော်လည်းမဖတ်ဘူးဒါမှမဟုတ်ငတိမဖြစ်ဘူး။အဲ့တော့ကလောင်နာမည်လေးလည်းကောင်းကောင်းပေးဖို့လိုတယ်။ဟောကျွန်တော်လာတယ်ကျွန်တော်ရှိရဆရာကိုတင်မုတ်တင်မုတ်ခေါ်လို့လဲအတန်စင်းလေးလဲလှအောင်အရှိတပြင်းလဲသုံးလို့ရတယ်ဟောကျွန်တော်နောက်မှာဟောမယ်ကျွန်တော်ဆရာကျွန်တော်ကိုကြီးအောင်တင်းခန့်လိုက်တာဗျာဒီနာမည်ကောင်းတာပဲဟောကျွန်တော်မင်းသိင်ခကြားရတယ်ကိုကြည်ညိုဖို့ကောင်းလားဒီနာမည်ကြားအဲ့တော့ကလောင်နာမည်ပေးပါတဲ့ဘယ်လိုစနစ်နဲ့ပေးရမလဲတဲ့ကျွန်တော်တို့လူမျိုးကတခြားလူမျိုးနဲ့မတူဘူးနော်အောင်ထွန်းလို့ကြားလိုက်တာနဲ့တနင်္ဂနွေသားမြားမြားလို့ကြားတာနဲ့ကြာလာပရိသမီးလှလှလို့ကြားတာနဲ့ဗုဒ္ဓဟူသမီးနာမည်ကြားရင်နေပါသိအောင်လှုပ်ထားတာကျွန်တော်တို့လူမျိုးတစ်မျိုးပဲရှိတယ်ကဘာမှဘသူမှလုံးမဲ့ဘူးအခုတိုးရစီလာတယ်သွားမေးခင်ဗျားနာမည်မလို့လဲ My name is Mr. Smith ခင်ဗျားအင်္ဂါလာလာသွားမလုံးနဲ့မဟုတ်ဘူးမဟုတ်ဘူးဒီတနေ့တို့မှမရှိဘူးကလာဤပလာလာတယ်ကလူဘာနာမည်လဲဣဗရာဟင်တနင်္ဂနွေလာလာမဟုတ်ဘူးကျွန်တော်တို့လူမျိုးပဲအဲ့လိုလုပ်တာအဲ့တော့နာမည်ကိုနေနံပါညာနဲ့ကောင်းကောင်းမွန်မွန်ခိုင်ခိုင်ခန့်ခန့်ပေးပါရှုပ်တယ်ကွာစာရေးကိုလည်းစဉ်းစားအောင်မယ်နာမည်ပေးဖို့လည်းစဉ်းစားအောင်မယ်ရှုပ်တယ်ဆိုရင်အမားတင်းနေနေမြင်းဆောင်ချောင်းမာဂျူရီလမ်းမှာမင်းလိန်ကနေပါလေစာလေးနှစ်ကြောင်းပဲရေးပါကလောင်နာမည်ပေးပါပတ်စံတပြားမပုံနဲ့ကျွန်တော်ပို့ပလိုက်ကျွန်တော်ဒီချာတွေ့ပြီးပို့ပေးမယ်ကလောင်နာမည်။တပြားမှမယူဘူး။ဒါပေမဲ့တကယ်ရေးတဲ့လူမှလုပ်ပါဗျာ။မရေးဘဲနဲ့နာမည်တော့အလကားကျွန်တော်လည်းလှုပ်ရှုပ်တယ်ဟုတ်လား။ပို့ပေးပါ။စာကြည့်ပါ။ရပါတယ်။အဲ့တော့ဒီအလုပ်ကိုဘယ်တော့လုပ်ရမလဲဆိုရင်ကျွန်တော်ကြာမောင်းအောင်ပြောတယ်။အဲ့ကောင်နဲ့ဘာလုပ်လို့တမီးနှင်းနှီးကိုကိုမလုပ်နဲ့တဲ့လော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 လို့တဲ့။အဲ့တော့မိတ်ဆွေတို့အကြံပေးခြင်းနဲ့လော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 တာလုပ်ပါ။ဟာဒါနဲ့ကျွန်တော်မေးကြည့်တယ်ဟေ့ဘုံဟောင်းလောလောလောလို့တော့မှားမကုန်လားလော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 လို့မှားလို့တဲ့အစ်စ်ပြန်စားရင်နင်းနင်းနင်းလောက်တဲ့ကောင်နဲ့အတူတူလောက်ပဲကြတယ်တဲ့ဘာမှမကုန်နဲ့တဲ့လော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 လားလို့တဲ့ကျွန်တော်လည်းတစ်သက်လုံးလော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 ပဲလို့လားအမှန်နဲ့ပါတယ်အမှန်နဲ့ပါတယ်မှားတော့လည်းပဲမှားပါပြီလို့ပြောလိုက်တာဗောဘာများခဲ့လို့လဲမှားတာနဲ့ပါတယ်အော်လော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 လို့မှားတဲ့လူတယောက်ကြောင့်တော့ကျွန်တော်ပြောပြအောင်
အဲ့ကျွန်တော်ပါယူဟိုးဖိကတော့သမမကြည့်လက်သမမဥက္ကဋ္ဌရန်ကုန်ကိုလာတာအောင်ထွန်းနဲ့မင်းသိင်ခါလူအားဝတယ်မတဲဘူးတဲ့ငွေစိတ်ပေးရင်တဲခုကမ်းမှာတဲလို့ရတယ်တဲ့အာဘာကြီးတဲခုကမ်းအောင်သွားတယ်ဟဲ့မန်နေဂျာမန်နေဂျာမကြပါလဲငါတဲခြင်းနဲ့တဲခြင်းမှတ်ပုံနေပြီရော့တော့ခဏမှခွန်သွားအိတ်ဘာကြီးကဒုံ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 ပြေးသွားတကားဆွဲပွင့်တဲခုကမ်းဆိုမြဲသာလနာနာမဟုတ်ပါဘူးကတိတစ်လုံးရှိတယ်ဘေးနားမှာခုံလေးတစ်ခုရှိတယ်သူ့အိတ်ကလေးတင်တယ်သူ့အိတ်ကလေးတစ်လုံးတော့အများမ်းဆွဲတယ်အဲ့ဒီကလေးတင်တယ်ထီးတယ်လည်းပါတယ်ထီးကိုကတိချင်းရပြင်းများမှာချိတ်ထားတယ်အိတ်မနေ့မိုးလင်းလာတော့လုံးလုံးလုံးစင်ဟေးမန်နေဂျာရော့ပိတ်စာငါမှတ်ပုံတင်ပြန်ပေးဆင်းသွားတယ်ဘူတာလဲကြာရောကျွန်တော်ပါကြီးလူများထီးဆောင်တော့သူ့မှာထီးပါမလားအောင်ဟိုတဲမှာကြာရင်ခဲ့တယ်လုံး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 နဲ့ကျွန်တော်ပါကြီးလာဟေးမန်နေဂျာမန်နေဂျာဘာဖြစ်တာလဲခင်ဗျာငါမနေ့ကလေကွာလဲနံပါတ်9မှာတဲသွားတယ်အဲ့ထီးကြာရင်ခဲ့လို့ဩအဲ့ဒီခါကျွန်တော်တို့ငှားလိုက်ပြီတဲ့စုံတွဲတဲခုနေတယ်တဲ့စုံတွဲနှစ်ယောက်ဘာကြီးတော့ပြန်နံပါတ်9ကိုခေါက်လိုက်ထီးလေးပေးပါဆိုရပါတယ်တဲ့ဒီလောက်မင်းအပူလေးပေးမလို့ပါနဲ့ကျွန်တော်ပါကြီးကလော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 တဲ့သွားပြီးတော့ခေါက်မယ်လို့ဒီမှာမခေါက်ဘဲနဲ့နားထောင်နေကပေးတောက်လျှောက်လောလာအဲ့နေရာကြမှာသူကောက်နားထောင်ကနားထောင်လာကျွန်တော်ပါကြီးကျွန်တော်မဟုတ်ဘူးအထင်းမှချစ်သူဘာဝပြောချင်ရင်ပြောမှာပေါ့ဗျာတော့ကကျွန်တော်ပါကြီးကြီးလက်ဥထာနဲ့ဘာမှမဆိုင်ဘူးဟိုထဲကလူကဘာပြောနေလဲဆိုတော့သူချစ်သူကကတင်းမှာစမ်းစမ်းရရလေအဲ့နေဟန်ရှိတယ်သူကကလထိုင်လေးနဲ့ဘေးရနေထိုင်နေတော့တကွက်ချင်းပြောနေတာတက်ကြည်နိုးတာပေါ့ဘာကြီးကပ်ပြီးနားထောင်နေလဲအချစ်ရဲ့ဒီကောင်းလေးဘသူပိုင်လဲတဲ့ကောင်းမလေးကောင်းလေးကိုကင်ပြီးမေးလာကောင်းမလေးကလည်းညင်သားလေးပြန်ပြေးတယ်ကိုကိုပိုင်တာပေါ့တဲ့အဲ့ကျွန်တော်ဘာရဲ့သဘောတွေကြားတယ်အချစ်ရဲ့တဲ့ဒီလက်ကလေးဘလူပိုင်တာလဲတဲ့ကိုကိုပိုင်တာပေါ့တဲ့ကြော်သွားဗျာခြေစလုံးယောက်သွားပြီကျော်မကောင်းမယ်ကျော်မကောင်းမယ်အချစ်ရဲ့ဒီချီတလုံးလေးဘလူပိုင်တာလေတဲ့ကောင်းမလေးကပြန်ပြောတယ်ကိုကိုပိုင်တာပေါ့အချစ်ရဲ့ဒီချီဘွားလေးဆိုကျွန်တော်ပါကြီးတုံလို့လာပြီကောင်းမလေးကဒီလိုချီဘွားလေးစိတ်အိမ်နေဒီမှာပြင်းပြထီးရကတ်နေပြီအဲ့ဒီမှာဘာကြီးကတုံတုံတုံထူတယ်ဟေးအထက်ကကိုကိုဆိုတဲ့ကောင်းလေးချီဘွားကြီးမင်းပိုင်တာတော့လေပြင်းများမှချိန်ထားတဲ့ဒီကတော့ငါမနည်းအမှသမားအမှထုတ်ထားတာအေးရောလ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 ောပါဒါမဲ့ကျွန်တော်ပါကြီးလို့တော့မလုံးနဲ့ပေါ့ဒါမကောင်းစာရေးမယ်စာရေးတော့ကျွန်တော်ဆိုရင်စာပလင်းလေးမောင်းလို့ဘာလို့ညာလို့ဘာလို့အကုန်လုံးရေးတယ်ခလေးတယောက်ကလာမေးတယ်ကျွန်တော်အထင်ကြီးပြီဆရာမင်းငင်ကတဲ့ခင်ဗျာစနေမောင်မောင်ရောစာပလင်းလေးမောင်ဦးကွန်တီရောမသူရောဆုံးနေတာပဲဗျာတဲ့မာလိုအင်းမူထူစင်ရောမမ်းမြလေးရောဇက်ကောင်ကြီးကရက်တာတွေကိုခင်ဗျာဘယ်လိုမှတ်ထားတယ်လဲตัวเด็กกินจีดาวมันนี่တော့ရှိမယ်ဒီလူကြီးတော့တော်တော်တက်တယ်ဒီမီးတကယ်လေးတက်ွာလာမင်းနဲ့ဟင်အောင်မင်းငါရိုးရိုးပြောရင်မင်းယုံမလားလို့ဆိုတော့ယုံရမှာမဟုတ်ဘူးငါဘာမှမှတ်မထားဘူးလို့ရေးပြီးတာနဲ့အဲ့ဒါကြီးကြောက်ပဲသွားရောရေးပြီးငါမှစိတ်တစိတ်ပဲရှိတယ်စာမူကရတော့မှာပဲဆိုတော့ပဲကျန်တာဘာမှမစဉ်းစားဘူးလို့အဲ့ဒါလည်းပဲဒီလူမစဉ်းစားတတ်အောင်လည်းပဲအလကားရတာမဟုတ်ဘူးလို့ငါဆရာငါ့ကိုတင်ပေးတာလို့ဘုံဟောင်းကကျွန်တော်ကိုတင်ပေးတယ်လောကကြီးမှာတဲ့မင်းလူလောကကိုဖျက်ဆီးတဲ့အခါငါတပဲတဲ့မင်းတွေငါဆိုးရိမ်နေတဲ့မင်းဟိုဟာလေးကျက်လိုက်ဒီဟာလေးမှတ်လိုက်နေငါတနာတယ်တဲ့အာမလုပ်ရဘူးလားမလုံးနဲ့တဲ့သိကြည်တဲ့ဆွဲဆောင်ကြမ်းလှန်ကြီးတဲ့ဆွဲဆောင်ကြမ်းမရှိရင်ကိုယ်တက်တဲ့လူမေးလိုက်ခဏလေးသိတယ်တဲ့ရှောက်ချက်မနေနဲ့တဲ့ဒါလေးရပြီးသားဟာတွေတော့မင်းမေးပလိုက်တဲ့ဘုံအောင်ကြောက်တွန်းလာလားဆိုမဟုတ်ဘူးတဲ့တကယ်ပြောတာတဲ့မမီဘူရခက်ပါလေကိုဘုံဟောင်းရေလို့ခင်ဗျာမိပြတာလွယ်ပါလေဆိုတော့ no တဲ့မဟုတ်ဘူးရမင်းမတတ်တဲ့အင်္ဂလိပ်စာ10လုံးကိုမင်းကငါကြက်ခိုင်းနေတယ်မင်းဘလောက်ညံတိုင်းတိုင်း10ရက်ဆိုရမယ်တဲ့အာဒါဟုတ်တယ်မင်းကငါကာကြီးဆိုတာမေ့ခိုင်းနေတယ်မေ့မယ်ဆိုရင်ငါငွေတသိန်းပေးမယ်တဲ့မမေ့နိုင်ဘူးသူပြောတာမှန်တယ်မေ့တာပိုခက်တယ်မမီအောင်လို့တာလွယ်တယ်အဲ့တော့မင်းအောင်ထွန်းနဲ့ဘာလို့လို့လုံးစရာရှိတာလုံပြီးမေးစရာရှိတာမေ့ပြအောင်ကြိုးစားရတယ်အကောင်းလားဆိုအကောင်းတဲ့သူပုံလေးတစ်ခုကျွန်တော်ပြောပြအဲ့ကျွန်တော်ဖောက်တယ်ချဂျပန်ပြည်မှာဗုဒ္ဓဘာသာဖုံးတော်ကြီးတပါသူ့เจ้าမှာဥစဉ်နှစ်ပါးရှိတယ်မိုးခါမှာစားမရှိတော့ဥစဉ်နှစ်ပါးကိုစားသွားရှာကြီးတဲ့အလူခံကြီးဆိုဥစဉ်နှစ်ပါးယောဟန်တယောက်သွားပြီးစားအလူခံတယ်ဟိုကလည်းစားလေးထူလိုက်တော့စားတို့လေးကင်လို့ဥစဉ်တယ်မှာနှစ်ယောက်စကားပြောလာတယ်လဲလဲရောက်လဲကွာမိုးကယွာထားတော့မင်းကလေးတယောက်ကသူ့ဝတ်ဆောင်ကဒီမိုလုံးဝတ်ဆောင်ချီလေးဝတ်ထားတယ်ရှင်ပွဲအိုင်နေရှိတော့ဖြတ်လို့မရဘူးဘဲသွားသွားသူ့ကရှင်ဆုံမဖြစ်တော့အဲ့ဒီခက်ခဲကိုစားတို့ကင်ထားတဲ့ဦးစင်းလေးကမြင်တော့ဟေးကိုတော့ခဏယူထားအောင်ဆိုပြီးပေးပြီးတော့အဲ့ဒီမင်းကလေးကြီးရှောက်သွားပြီမင်းကလေးကိုပွေလိုက်
ပွေးပြီးတော့ရှင်းပွဲလွတ်တဲ့နေရာတွားထားအဲ့ဒီမှာစားလို့ကင်ကြီးစောင့်နေတဲ့ကိုတော့ဟာဘုံကြီးဖြစ်ပြီးတော့တက္ကမပွေးတယ်အာဘတ်တဲ့မြီးဒီကိုတော့အာဘတ်တဲ့မြီးဟိုကတော့လာလဲလောင်စားလို့ပြန်တော့စကားပြောမပြောဘူးဒီဘက်ကကိုတော့အာဘတ်ဒီကဖြောက်ပြောတယ်အာဘတ်ကပြောနေတာငါဘာရောပြောအာဘတ်တဲ့မဲကျောင်းရောက်သွားရောစားလို့လေးချပြီးဆရာတော်ဦးချမောင်မသိန်းတို့စားပါလားတဲ့အဲ့တော့တက္ကမမပွေးတဲ့ကိုတော့အရှင်ဘုရားလည်းစားရင်မကြည့်ဘူးတဲ့ဟာစားသွားရှာခိုင်းတာစားရင်မကြည့်ပဲဘာရေးကြည့်လဲဒီကိုတော့လမ်းမှာတက္ကမပွေးတယ်တိတ်စီကန်းကြည့်တယ်ဘုံတော်ကြီးကိုတခါမျက်နှာအင်းကြီးဒေါသထွက်မင်းတက္ကမပွေးသလားတဲ့အဲ့ဒီမှာတက္ကမပွေးတဲ့ကိုတော့ဘာပြောလဲလို့ဆိုတော့တပီးတော့တက္ကမကိုပွေးပါတယ်တဲ့ဒါပေမဲ့အဲ့ဒီပွေးတဲ့တက္ကမကိုကြောင်းယူမလာပါဘူးလမ်းမှာထားခဲ့ပါတယ်ဗျာတဲ့ဘုံကြီးကသဘောပေါက်သွားတယ်ကြောင်းယူလာတာမပွေးတဲ့ကောင်ပဲလာတာနာမင်းတို့ပြန်လာမင်းတို့နှစ်ယောက်နဲ့စားတော့ပဲမျောလင့်တယ်အခုတော့မင်းပြောတော့တက္ကမပါငါကောင်းနေရောက်တယ်အဲ့တော့တကယ်ပွေးတဲ့ကောင်လွတ်စေမပွေးတဲ့မင်းရဲ့မြင်တော့မမြင်လဲရတဲ့ငါရဲ့တိန်နေသွားပြီးအာဘဖြစ်မယ်ကဲအဲ့ဒါဘာကိုပြောတာလဲအပင်ငယ်ရဲ့ကိုကြတာပွေးတဲ့လူကြတာမဟုတ်ဘူးမပွေးပဲနဲ့ပွေးစိတ်နဲ့ပွေးတဲ့ဥပဒဏ်ကကြာတာဟိုလူကပွေးစရာရှိတာပွေးပြီးမေးစရာရှိတာမေးပြီးမမေးနိုင်တဲ့ငတဆက်ပွေးလာတာအဲ့ဒါဥပဒဏ်မဲ့ attachment မဲ့ငရဲ့ဒီအစင်းမှာဒါအစင်းမှာပွေးတာဘာမှဖြစ်ဘူးပွေးစရာရှိပွေးမေးစရာရှိမေးလှုပ်စရာရှိလှုပ်မေးစရာရှိမေးစားရည်လဲရေးစရာရှိရေးမေးစရာရှိမေးနောက်တော့ထားရေးစားပလင်းနေမောင်ကြီးခေါင်းဆွဲနေစနေမောင်မောင်ဘယ်လိုရေးမလဲစနေမောင်မောင်ခေါင်းထဲမှာမပြောင်းရင်မာလိန်မှုထူးစိန်ကျွန်တော်ဘယ်လိုရေးမလဲအဲ့တော့မေးပြတာဟာစားရေးစရာတယောက်တည်းအကောင်းဆုံးပါပဲစာရေးတဲ့နေရာမှာတွေမဟုတ်ဘူးလောကကြီးမှာတချို့ကိစ္စတွေကမေ့မှကောင်းတာတွေရှိတယ်မမေ့ရင်ဒုက္ခရောက်တယ်ခေါင်းထဲမှာကြက်ခဲပြီးတော့မိတောင်ကြိုးစားပါစာရေးဖို့ဝါသနာပါတဲ့လူတွေရပြီနော်အဲ့တော့ကျွန်တော်ဆက်ပြောပါမယ်ကျွန်တော်ကစနေမောင်မောင်ရေးတယ်ကျွန်တော်စနေမောင်မောင်ကထူးဆန်းတဲ့ပရပိုင်ကြီးတစ်ခုကိုသွားရှာမှာအိန္ဒိယပြည်ကိုသွားမှာကျွန်တော်အိန္ဒိယမပြောနဲ့ခဏောင်တော့နတ်မောင်ရောက်ဘူးတာမဟုတ်ဘူးဘယ်လိုသွားမလဲလို့ကျွန်တော်စိတ်ကူးနေတော့စောက်အဟောင်းဆိုင်မှာအင်္ဂလိပ်ခေတ်ကဘိုလီဥသက်ရှင်ရေးထားတဲ့နတ်ပြည်တက်လန်းတဲ့မင်းသူ့ဆောက်ကောင်းစရာတော်ကောင်းတယ်အဲ့ဒါကြောင့်ဘလောက်လဲငမ်းမှတ်တယ်ရော့လို့နတ်ပြည်တက်လန်းတခြားမဟုတ်ပါဘူးဗုဒ္ဓဂါရကိုဖျားဖူးသွားတဲ့အကြောင်းကိုလန်ချားကမင်းလဲကမကြံအသေးစိတ်ရေးထားတာဥသက်ရှင်ကမြေပုံလဲပါတယ်သူဆွဲထားတဲ့မြေပုံကျွန်တော်ထမင်းသားတို့မှာကူးဆွဲကျွန်တော်ဇက်လိုက်စနေမမောနတ်ပြည်တယ်လန်တုံးနဲ့အိန္ဒိယပြည်ကကျွန်တော်လွတ်လိုက်တယ်။အာဂျန်ဒာလိုင်းကူတို့အယ်လိုရာလိုင်းကူတို့မြင်လဲမမြင်ဘူးကျွန်တော်ခြေမုံးတာကျွန်တော်စနေမမောင်သွားတယ်အဲ့ဒါသုံးအုပ်ရေးစာဖတ်တယ်လူရလဲကောင်းလိုက်တာတဲ့စာရီလာတယ်ဒါပေမဲ့နှစ်ယောက်သုံးအုပ်ကစာလာတယ်ဆရာမင်းသိန်းကတဲ့စနေမမောင်အိန္ဒိယမှာကြာပြီတဲ့တခြားထပ်လွတ်တယ်တခြားလည်းတော့ကျွန်တော်တခြားမှမရောက်ဘူးပဲကျွန်တော်ရှောင်းလာတယ်စုလီဘုရားလမ်းမှာစောက်အဟောင်းရောင်းနဲ့ဆိုင်ကအင်္ဂလိပ်ခေတ်ကပြက်ဆက်ပြကုမ္ပဏီကဆက်ပြနှစ်တုံးဝင်အလကားပေးတဲ့တရေဘုံနဲ့စာအုပ်လေး New Guide to London တဲ့ London လမ်းညွန်သေးတဲ့ဟိုတော့လမ်းညွန်တဲ့ကကူလမ်းညွန်ဟောင်းဖြစ်နေပြီပေါ့အဲ့ဒီမှာကြည့်လိုက်တော့ London မြို့မြေပုံပါလေကပွဲယုံ12ယုံရှိတယ်ပေါ်ကျုံပြဇာယုံ Russell ပြဇာယုံတကရီသီတာအသေးစိတ်ကြီးထားတယ်အချိန်ကြီးနဲ့တရားတွေဆိုရင်လည်း British of Side ဘာဖြစ်တယ်တန်ကျင်းအောင်ဘလောက်ဝါတာလူတရာဘာညာတာတွေရေးထားကျွန်တော်ရှော့ကူးတာကူးပြီးတော့ကျွန်တော်ဇက်လိုက်စနေမောင်မောင်ကျွန်တော်လန်ဒန်ကိုလွတ်လိုက်တော့ရှော့သွားနေတာပဲစာကြည့်တဲ့ကြီးကြီးဆိုရင် London Museum Albert Museum Albert Museum ဆိုရင် London မြို့ရဲ့ Outskirts ဟိုးအပြင်ဘက်မှာရှိလို့ဆယ်ဘင်းနဲ့ထပ်သွားတယ်3မိုင်လောက်မီနီလန်လေးဖုံးတော်ကြီးတွေအုပ်ချုပ်တာအာအဲ့ဒီလေကျွန်တော်စနေမောင်မောင်ရောက်တယ်ကျွန်တော်ရေးလိုက်တာအဲ့မှာလူတယောက်ကလန်ဒန်မှာတကယ်နေဦးတာတာမကြီးတယောက်ရဲ့သာဟိုးခက်ကတာမကြီးဒါခက်ပြိုင်ပဲပေါ့သူလန်ဒန်မှာရှိတော့ဒီစာရေးဆရာလည်းရှိမယ်ဆိုပြီးအထင်ကြီးပြီးတော့လာတာဆရာကလည်းကျွန်တော်လန်ဒန်မှာဘယ်နှစ်ဘယ်နှစ်ကရှိပါတယ်ဆရာဘယ်နှစ်ကလဲတဲ့ကျွန်တော်ဒီနှစ်ကပဲလို့အဲ့ဆောက်ကြီးထိုးပေးတယ်အဲ့လိုစိတ်ညစ်ပြီးတော့ထွက်သွားအောင်အဲ့တော့ကျွန်တော်ဆိုလိုတာကဒီလိုဖြီးရမယ်မဟုတ်ဘူးနော်လန်ဒန်တကယ်ရောက်ဘူးလို့ရေပူကောင်းမှာပေါ့မရောက်ဘူးလို့လည်းဒီလိုနှိပ်လိုက်ပါတယ်လို့ရိုးရိုးသားသားဝန်ခံပြီးအားပေးတာရေးပါရေးပါရေးလို့ရပါတယ်အဲ့တော့အဲ့လိုလည်းကျွန်တော်စာရေးလာတယ်ကျွန်တော်ကအပိုင်းနဲ့ပိုင်း
တပိုင်းကကျွန်တော်အသက်မွန်းချောင်းရစာရေးတယ်ဘုရားဘေးရင်မှဟုံးတယ်ဘုရားမျက်စိမကောင်းလို့မဟုံးနိုင်ကျွန်တော်ကံပိရပညာဝါဒနာပါလို့လိုက်စားခဲ့တယ်တောက်လျှောက်လိုက်စားတယ်နှစ်20လဲကြလဲကြရောကျွန်တော်ကံပိရဘက်ကဘာမှမတိုးတက်ဘူးဆရာကြီးကကျွန်တော်ဆရာကတော့ခွဲထိုးဆိုရင်ကျွန်တော်ထိုးတယ်တက်တက်လှုပ်ရှားဆိုရင်စားတယ်မီးလွတ်ဆိုလွတ်ဘယ်ဖရားမှဒိတ်ထန်လို့ထန်အဲ့လိုပဲလို့တော့ဘာမှမထူကြဘူးအဲ့ဒါလေအဟုတ်အောင်မင်းလို့လုံးနေတာပဲကံပိရကိုဝါဒနာပါတနေ့မှကံစိုးမုံမောင်ကြပြီမော်စကိုရောက်သွားတယ်ကျွန်တော်အာဂုတုနဲ့ကျွန်တော်ရောက်သွားတာဘာမှလှုပ်ရှားလည်းမရှိတော့ကျွန်တော်ထိုင်းနေတဲ့နေရာကျယ်လေးတစ်လုံးပဲကျွန်တော်မြင်အဲ့ကျယ်လေးကိုကြည့်နေတယ်အဲ့ဒီကျယ်လေးကကြာလာပလေကျယ်လေးကြည်ပြီးစဉ်းစားတာဒီမြတ်မဟုတ်ပါဘူးငါဂံဗီရလှုပ်လာတာနှစ်20အထက်လန်းဆရာလိုက်လာတာဘာမှလည်းမဖြစ်ပါလားလို့ပါများလှုပ်လို့လဲစဉ်းစားတော့မှစဉ်းစားချင်းရသွားတာ ਉ အတန်ကြားတာလားရင်ထဲကပေါ်တာလားအာယုံလားကျွန်တော်မပြောနိုင်ပါဘူးမင်းလှုပ်တာမှားနေတယ်ကျွန်တော်သဘောပေါက်ပြီအင်္ဂလန်မှာပဲလိုက်လိုက်အမေရိကန်မှာပဲလိုက်လိုက်ဥရောပတစ်တိုင်းလုံးမှာလိုက်လိုက်ဂံဗီရပညာကိုလိုက်ဆိုင်ရင်လမ်းနှစ်သွယ်ရှိတယ်တသွယ်တော့လမ်းကကဲပလာတဲ့ကိုလမ်းကိုထွင်လျှောက်အောင်ဘာလို့အကူကြီးမှမလို့တခုကဟာမေးတဲ့ယတိလံပေါ့မြောက်ပြီးသားလူကအိမ်မက်ပေးမယ်စီယုံပြီးဖြားယောင်းပြီးခေါ်ပြီးတော့ကူညီတယ်လမ်းနှစ်သွယ်ရှိတယ်အဲ့ဒါကျွန်တော်စာလဲဖတ်ဖို့တယ်ဒါမှမတိမထားဘူးဟာအဲ့လိုဆိုငါတို့ဗမာမာရောလို့ပြန်စဉ်းစားတော့ဗမာမာလည်းရှိတယ်ကျွန်တော်အထက်လန်းဆရာကြီးရဲ့ဘုရားရှိခိုးမှာယတိ8000ဆရာပေါင်း။ဩယတိလန်းစဉ်ရဲ့ဆရာလန်းစဉ်တစ်ခုရှိတယ်။မသိတော့ယတိလို့လှုပ်ကြည့်လိုက်။ယတိလုံမှန်းလည်းမသိဆရာလှုပ်ကြည့်လိုက်ဆရာလုံမှန်းလည်းမသိယတိနဲ့ဆရာနဲ့ဟိုဘက်ဒီဘက်ကူးပြီးတော့နှစ်20ဝစ်ထုံးလိုက်တယ်။အထဲမှာထိုင်တော့မှဩမှားသွားပြီ။နှစ်20လုံးကမှားပြီ။သူရေမိုးချိုးပြီးတော့လောကကြီးကိုတိုင်တယ်တဲ့။ဟာမစ်ဖြစ်ရင်တော့ဘိုးဘောင်တို့ဘိုးမင်းကောင်တို့ရေကန်းစင်တော်တို့အစရှိတဲ့ပုဂ္ဂိုလ်ကကျွန်တော်ကယ်ရမယ်မာရမယ်စီယုံရမယ်အဲ့ဒီလိုလဲမတွေ့ခဲ့ဘူးဆိုတော့ကျွန်တော်ဒီဟာမင်းမဖြစ်နိုင်ဘူးကိုလန်းကိုထွင်လျှောက်တဲ့ဆရာလန်းစင်ပဲဖြစ်မယ်ဆိုတော့ဒီနေ့အစပြီးကျွန်တော်ဆရာလန်းစင်လုပ်ပါမယ်လောကကြီးကိုကျွေးကြော်ပြီးတော့အဲ့ဒီအချိန်မှာဘာလုပ်ရမလဲဆိုပြီးထိုင်လိုက်တာခရစ်စမတ်ရဲ့အကြိုညအဲ့ဒီကလေးတယောက်ကကျက်စင်တုံးပေးမယ်ခရစ်စမတ်ညယူသားမျိုးရင်ကျက်စင်ကိုအဲ့ဒီကြမှာမဟုတ်ဘူးအပြင်မှာလည်းမစားဘူးပါဘူးသူဘယ်လိုသွင်းလာလဲမမင်းနဲ့ကိုစားဖို့ရည်ကြီးတယ်ပေးကွာလို့ကလေးတယောက်ကလက်ဖေးတို့ကဝယ်တိုင်းမယ်သူဘယ်လိုရလဲမမင်းနဲ့တိုက်ပါလို့စီးကရက်လည်းပေးမယ်တဲ့နှစ်လိတ်ကောင်းတယ်အနွေးတယ်လေးလည်းရမယ်အဲ့ဒီခရစ်စမတ်အချိုညာလေးကလှပါနေတယ်ကျွန်တော်အနွေးတယ်တစ်လေးဝတ်ထားလဲကျက်စင်သားလေးစားမလို့လို့တော့အဆောင်ကရင်လေးကသူယူပေးရတာတဲ့သူ့ကိုတဝက်ကြီးသူ့တဝက်ကြီးရလပေးလည်းပဲသူတွေပြရတာတဝက်တိုင်းတဝက်တိုင်းစီးကရက်လည်းတလိပ်ပြီးတလိပ်ပြီးလိုက်တယ်။သူကလည်း၎င်းမဟုတ်ပါဘူး။ခရစ်စမတ်သခင်ဆိုင်းလင်းနိုင်ဟိုလီနိုင်ကိုဆိုပြပြီးတော့ပြန်သွားတယ်။ကျွန်တော်လည်းစီးကရက်လေးတောက်ပြီးမိโกများကိုကောင်းငင်မော်သူမုတ်တုံနေလေတယောက်တည်းကျဲလေးကိုကြည့်ပြီးဘလူလွန်မှလည်းမလွန်နေလေ။ငါဘာလုပ်ရမလဲလို့စဉ်းစားတာ။ဇီနေကပေါ်လာလားနှလုံးထဲကပေါ်လာလားအုံနောက်ကလားကျွန်တော်မပြောနိုင်ပါဘူး။အတန်တတန်ကြားတယ်။အဲ့ဒီအတန်ကအုံတခြားနားထောင်တော့အုံအုံအုံလေဟာဒါရွတ်မှာပါလားဆိုပြီးတော့နိုင်ရံဘက်ကိုလှည့်ပြီးတော့ကျွန်တော်တေချာထိုင်ပြီးအဆက်မပြတ်နောက်ခရစ်စမတ်အထိစားချိန်တောက်ချိန်အိတ်ချိန်မှလွဲလို့အတန်ထွက်ရင်အုံမဲထွက်ရမယ်ဆိုပြီးကျွန်တော်ရွတ်ခဲ့တယ်ကျွန်တော်ရဲ့ဂံဗီရခီးမှအုံမှာကျွန်တော်ရဲ့ဗီဇမန္တန်အဖြစ်နဲ့ကျွန်တော်ရွတ်ခဲ့တယ်အုံအုံအုံရွတ်လာတာဖားနဲ့တိတ်ကြည့်တာကျွန်တော်ရွတ်လာထောင်မှုကလာနောက်တယ်အေးဆရာကားလည်းတိတ်မရွတ်နဲ့ထောင်ကြီးကွဲသွားမယ်လေကွဲသွားရင်ကွဲသွားရင်ကျွန်တော်ကလေးကြောင်းမပြီးသေးဘူးကျွန်တော်အလုပ်ပြုတ်သွားမယ်လေမနောက်နဲ့လို့ဒါဆွန်းတော့မယ်လို့ကျွန်တော်ဆက်ရွတ်တယ်ကျွန်တော်ရွတ်တဲ့အချိန်103ရက်ကျွန်တော်နေတဲ့အခန်း103အလကီ103ဆိုတာလဲ0ပြုတ်လိုက်103ပဲ၄ရက်နေမှာ73နာရီတစ်ချက်ထိုးမှာလွတ်လူတဲ့မြင်းလိန်ကလွတ်လူတဲ့လွတ်ပြီပေါ့အဲကျွန်တော်ပြန်လာပုံလေးကျွန်တော်ချစ်လိုက်တာအိမ်ရောက်တော့ကျွန်တော်မှနေဖို့အိမ်လည်းမရှိဘူးကျွန်တော်အိမ်လည်းကျွန်တော်ပြန်မပြင်နိုင်ဘူးဘာလို့ရမလဲဆိုကျွန်တော်တပည့်တယောက်ကြီးသွားပြီးတော့ဒီနာရီလေးကျွန်တော်မိတ်ဆွေတယောက်ကဝယ်ပြီးတော့နှစ်ချက်ထိုးတော့ပေးတာသူလည်းညီရောကျွန်တော်ထိုင်ပြီးတော့အော်အော်အော်မ
က်ဖြစ်ယူရတယ်မိတ်ဆွေတယောက်ယောက်လည်းဆရာပဲသွားနေနေနေလို့မရဘူးလို့ကိုမလည်းပြင်းတယ်တသိန်းခွဲလောက်ပုံမဲ့ကိုမရေလည်းမရှိဘူးလို့ဆိုတော့သူပြင်ပေးမယ်တဲ့အိမ်လေးပြင်ပေးတယ်ပြင်ပေးတော့တခါထပ်ရွတ်လေဩမ်ဩမ်ဩမ်ရွတ်တော့လက်ဆိုင်ရလူကြီးတွေကလာတဲ့ခမရပါလုံးနေလေဘာမှမလုပ်ဘူးလို့စာရေးခွင့်ပေးမယ်တဲ့ပြဿနာမရှာနဲ့အေးစစ်စစ်စာရေးတဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရေးတယ်ဒါပေမဲ့ကျွန်တော်နေတဲ့အခန်းလေးကတချို့ရောက်ဘူးပါလေကျင်းတော့ကျွန်တော်အသက်ရွယ်လေးလည်းရလာတော့လမ်းလေးပါလေးရှော့ဖို့မြေကြီးလေးပါလေအိမ်လေးတစ်လုံးလိုချင်တယ်ကျွန်တော်ငါရွတ်ကြည့်အောင်ပါပဲအုံးအုံးအုံးမထီထီမော်ဆိုတာညံဝင်းစာပေရကိုညံဝင်းရဲ့မိန်းမသူနဲ့အလုပ်လုပ်လာတာနှစ်20ရှိပြီစာမူကားအပြင်ဘာမှကျွန်တော်ကိုထိုက်ထိုက်ကြံတာဝယ်မပေးဘူးဘာဖြစ်လို့ဝယ်မပေးလဲဆိုတော့သူ့ပဲရှာမယ်သူဝယ်ပေးမှရမှာကိုဘယ်လိုတတ်နိုင်မလဲကိုစာမူကားရပြီးပြီကိုဒါပေမဲ့အဲ့အုံမြုပ်ပြီး3ရက်5ရက်အကြာကျွန်တော်ပြေးမှထိုင်နေတယ်အိမ်မောကြာတယ်ကျွန်တော်ကမောလို့ဆရာတဲ့ဆရာဘုရားတနာကဒီနာမှာစဒီနာမှာအဲ့ကျွန်တော်မတ်တိအိမ်ဝယ်ပြီးမင်းကျွန်တော်အုံစွန်းပြီးစွန်းပြီးအဲ့တော့သူစဉ်းသွားပြီးတော့စဉ်းစားနေတယ်အိမ်ဝယ်ပြီးမလားပြောတယ်ဘလောက်တမ်းလဲမပြောတော့လို့ဘယ်နှသွားရှာမလဲဒါပေမဲ့အိမ်ရောင်းရင်လည်းမိကလေးတယောက်ကလာပြောတော့သူတို့နှစ်ယောက်တည်ပြီးတော့အိမ်လေးတစ်လုံးမှတရားဝယ်ပြီးအိမ်လေးရဟာကျွန်တော်တပည့်နဲ့ကျွန်တော်နဲ့ပြောင်းသွားကြဝင်းသားလမ်းလျှောက်မြေကြီးလေးလည်းပါမနေ့ဖက်ကျတော့ဒီ29လမ်းပြန်လာမှာ၄ဘိန်းကိုတာဘလောက်လဲလို့ဆို200တဲ့ဟာအသွမ်းနေပြန်နေ400တလောက်3,000အိမ်ရမှာမွဲပြီဒုက္ခပါမယ်မစည်းလို့လည်းတော့ဒီတစ်ခေါက်တော့စီးလိုက်မယ်နောက်တစ်ခေါက်တော့ဗာစကားနဲ့ကြေးရမှာမရလမ်းလျှောက်ရမှာပဲအဲ့ကျွန်တော်အိမ်မီပြောင်ပြောင်လေးမှကျွန်တော်နှစ်ချက်ထိုးနှစ်ချက်ထိုးအိမ်ကိုရောက်ပြီးနှစ်ရက်မြောက်တဲ့နေ့မှာအုံးအုံးရွတ်တယ်အိမ်ကြီးလာချင်းကလေးမလေးတွေကမိတ်လာဆက်တယ်ဆရာကြီးရောက်လာတာသိကောင်းတာပဲတဲ့မနေ့မနေ့ကျအုံးအုံးလေးဆိုသမီးတို့ဆယ်တန်းဖြည့်မလို့တဲ့စာချက်ဖို့နှိုးပေးတာနဲ့အတူတူပဲတဲ့နှိုးဆက်နှိုးဆက်သူကလည်းသူကိစ္စနဲ့သူဆယ်တန်းဖြည့်ဒီအားလည်းပဲဘဝအုံဝရွတ်နေတာကျွလဲရွတ်ကောစေနာရှင်တော်ဘောအဲကျွန်တော်မော်တကားလေးလာဝယ်ပြီဒါပေမဲ့ဓာတ်စီကတကားလမ်း200မထင်နိုင်ဘူးမထင်နိုင်တော့အုံးအုံးရမန်းတိတော့ရွတ်တာပေါ့ဗျာဓာတ်စီစာအုပ်3အုပ်လာပေးတယ်အဲ့ဒါနဲ့ကျွန်တော်တို့ဆရာတပည့်တွေဖွတ်ချက်ဖွတ်ချက်နဲ့ရှောက်သွားနေကြတယ်အခုဆင်ရတာပဲအဲ့တော့အုံးအုံးနဲ့ရွတ်တော့တော့ဗာလေးလူချင်းလူချင်းစမ်းကြည့်အောင်ပါပဲ။အုံး။ဗမာအထက်လမ်းဆရာအော်တို့အုံအုံအဲ့လိုတော့မဟုတ်ဘူးနော်။အုံးချက်မှာအတန်လဲရမယ်ပဇက်မှာဆုံးရမယ်။အာယုံကဘဲမှမထားရဘူး။အုံး။ဝါဒနာမပါတဲ့လူကတော့တော်ပေါ်တဲ့လူကြီးလို့ထင်တယ်။ဝါဒနာပါတဲ့လူကတော့ကိုယ့်ဟာကိုယ်အိမ်မှာစမ်းကြည့်စမ်းပါဗျာ။ကျွန်တော်တို့ရွတ်တာတတော်ကိုဟုတ်တယ်ဘယ်လိုပီတိမျိုးရတယ်ဘာဖြစ်တယ်ဆိုတာစာနဲ့လည်းမရေးလို့မရအောင်ပဇက်နဲ့လည်းပြောလို့မရအောင်လှုပ်ကြည့်မှသိတာအဲ့ဒါကိုမပေါ်ရည်တင်ခံပြီးပြောပြရတာမဟုတ်ဘူးဝါဒနာပါတဲ့လူကိုရွတ်နိုင်အောင်ရွတ်တည်စမ်းမှာတော်တော်ဒုက္ခရောက်တဲ့လူတယောက်ကျွန်တော်တငယ်ချင်းကျွန်တော်ရွတ်ခိုင်းတာတပတ်ထဲနဲ့ကျွန်တော်လာရှစ်ခိုးသွားတယ်တငယ်ချင်းရှစ်ခိုးတယ်ဆိုတာတော်တော်ကိုသူကျေစုတင်လို့ဆရာပါပဲကွာအုံးအုံးနဲ့ကျွန်တော်ရွတ်ဘာမှဆိုရအဲ့တော့ကျွန်တော်ကံပီတာဆိုတော့ကျွန်တော်လုတ်တဲ့လမ်းစဉ်လေးမှန်တော့အုံမလေးရတယ်။ကဲမင်းသိင်ကမင်းပြောတဲ့အုံကိုတို့စိတ်ဝင်စားအောင်ရတယ်စိတ်ဝင်စားလဲ။ဒီဇမန်တန်ဆိုတော့တဦးစီမှလည်းရှိတယ်။အုံကတော့အများနဲ့ပတ်သက်တယ်။အဲ့ဒါဘယ်လိုသိနိုင်လဲ။ရေမိုးချိုးပြီးတော့တနာရီလောက်ဘယ်ကိုမှလည်းမတွေးဘဲနဲ့ညီညီလေးထိုင်ကြည့်ပါ။45ရက်အတွင်းစိတ်မှတော့လည်းကောင်းမျက်စိမှတော့လည်းကောင်းကိုရွတ်ရမယ်ဒီဇမန်တန်ပေါ်ပါလေ။စမ်းကြည့်ပါအဲ့တော့ရွတ်ပါဝါဒနာပါလေကျွန်တော်ကံပီရခီးရတော့ကျွန်တော်အဲ့လိုရွတ်နေပါတယ်ကျွန်တော်ခီးရအခုတော်တော်လေးကျွန်တော်နှစ်နှစ်ချဲရောက်လာတဲ့အခါမှာကျွန်တော်စာအခုဘေးမောတော့စာရေးတယ်စာရေးတာလည်းအချိုးပေးပါလေတန်ရှိသို့တော်လည်းဒီဥစ္စာကျွန်တော်ဆက်မရေးတော့ပါဘူး1999ခုဇွန်လ25ရက်နေ့ကနောက်ဆုံးကျွန်တော်ရေးมาပါပဲပြီးရင်ကျွန်တော်တွေ့ရှိထားတာလေးကိုရှာဖို့ကျွန်တော်အတိုင်းအဝန်ဆွတ်လုပ်ပြီးကျွန်တော်လူသူရှင်းရတော့တောင်းနေမှာတွားပြီးတော့ကျွန်တော်အလုပ်လုပ်ဖို့ဆုံးဖြတ်ထားရဲဆိုလေအကြောင်းမိတ်ဆွေကိုမိတ်ဆက်နှုတ်ဆက်တာပါအဲတော့အုံမြုပ်ပါအဲတော့စ
ာရေးဖို့ဝါဒနာပါတဲ့လူတွေစာရေးပါအဲ့တော့ခုနကံပိတခရီးကတော့အပူပြောပြတာပါကျွန်တော်လျှောက်တဲ့ခရီးလေးကိုပြောခဲကွာတဲ့မင်းကြီးကစာရေးတာတော့ဟုတ်ပြီတဲ့မင်းအဲ့လိုရမ်းလောက်တာနဲ့ရလားတဲ့မင်းပြောတာကတော့စာလည်းမတတ်ဖ ೇನೆ ရေးတယ်ပါညာဆိုဟုတ်ကောဟုတ်ရဲ့လားရမ်းလောက်တာနဲ့ကျွန်တော်ဆရာဘောအောင်ပြောတယ်ရမ်းလောက်ကိုလို့တဲ့လောကကြီးမှာအပိုင်တတ်တယ်လို့ဆိုတာကြားတယ်တဲ့အဲ့တော့မင်းတို့ပညာမတတ်တဲ့ကောင်ရမ်းလာလို့တဲ့နောက်တော့ဘလို့ဖြစ်မလဲ။အော်နောက်တော့လည်းသူကသူပေါလန်တဲ့သွားမှာပေါ့ကွာတဲ့ရမ်းလောက်ပါတဲ့ကျွန်တော်ရမ်းလောက်ခဲ့တယ်မှားတာနဲတဲ့။ဒါနဲ့ရမ်းလောက်ပြီမဲအပေါလန်မတဲ့ပဲနဲ့ကိုယ့်ယူကာဖြစ်သွားတဲ့လူတယောက်တော့ကျွန်တော်ကြားဘူးတဲ့သူ့အကြောင်းကျွန်တော်ပြောပြရမယ်။အင်္ဂလိပ်ခေတ်ကသူ့နာမည်ကကိုကြောင်တဲ့အများကကိုကြောင်ကြီးလို့ခေါ်တယ်ပစံချမ်းတာတော့အမေရိကန်ကိုသူ့စည်းရင်သူတွားလဲတယ်အဲ့ဒီရှင်ကကက်ဆက်မပေါ်သေးဘူးဒီလေမြန်ထဲမှာတိုက်ဆက်ကဆင်းမဲ့လေမြန်ထဲမှာဗမာပြည်နိုင်ငံသားတယောက်ပါလာတယ်ဆိုတော့ဘာကိစ္စများလဲဆိုတိုက်ဆက်ကတရင်တော့တည်းစာအုပ်လေးတွေနဲ့လေမြန်ပေါက်ကိုလာဝိုင်းလာကိုကျောင်းနေတိုင်းထဲမှာနဲ့ဆင်းလာတာဟာတရင်တော့တည်းဝိုင်းမီးတယ်နာမည်ဘယ်လိုခေါ်လဲမစ္စတာမင်းအိမ်လို့ယူရနေမင်းအိမ်လို့ယူရနေတစားစားပေါ့ကိုကျောင်းကြီးကနေတိုင်းလိုက်ဆွဲပြီးတော့သူကဘယ်လိုပြောလဲဆိုတော့Sweet, sweet queen. My name is Mong Jong Yi. Ah, my name is Mong Jong Yi. Yi da la bo. Misa, Ku Jong Yi, Mong Jong Yi no di ba bi kamiya baya la la le. Sweet, sweet queen. So bi oma. Just now I came from Burma. Ma ku li ba Burma bi ya te si la la. Ku yi bi mo. Pyo de miya, sweet, queen, queen. Bi English sa li pyo no. De ma khat le le tarin dao ka ba me lai le so. Misa Ku Jong Yi le, chino miya English sa ka ho kamiya baya ma tin le le. Sweet queen queen တဲ့အမေကိုကြောင်ကြီးက I learn by radio တဲ့ငါ radio တင်လာတာတဲ့ radio ကတင်တော့ line မကြီးတော့ sweet တို့ queen တို့ပါတာတွေကိုကိုကြောင်ကြီးကအင်္ဂလိပ်စာမှတ်လို့ကြက်ထားတာကိုကြောင်ကြီးကအင်္ဂလိပ်စာမှတ်လို့ကြက်ထားတာကဲကျွန်တော်အခုပြောတာတွေမှာ sweet queen queen တွေပါမှာပေါ့ဗျာအဲ့ဒါတွေမယူဝဲနဲ့ကောင်းတာလေးယူလိုက်ရင်ဒီကောင်မောင်နှမတွေအတွက်အကျိုးမရှိဘူးလားကျွန်တော်ပြောတာအကောင်းကြီးပဲမဟုတ်ရွှေတွေ၊ကွေတွေ၊ဂွေတွေကိုဖဲလိုက်ပါကောင်းလာလေယူလို့ရပါတယ်စာရေးဖို့ဝါဒနာပါတဲ့လူတွေလည်းရေးပါအဲ့လိုနဲ့ကျွန်တော်စာရေးလာစောက်လေတော်တော်များဟောပြောပွဲတွေလိုက်တယ်ဟောပြောပွဲတွေလိုက်တော့တနည်းအောင်သုံးတင်းလောက်ကျရင်ပြန်ရောက်လာစာပေလူသားဥက္ကဋ္ဌကြီးကလည်းဘယ်လိုဖြစ်နေလဲဟာကြိုက်ဘယ်လိုဖြစ်တာလဲလို့ဆိုတော့ရှာကားတယ်ကျွန်တော်အခုနှလုံးနဲ့ဟုတ်ကဲ့ဟုတ်ကဲ့နှလုံးဗစိကုနော်လို့နောက်စပိဝဒနာရှင်မျိုးသမီးဘလိုဖြစ်နေလဲကုန်းလုံးလုံးနဲ့အမကြီးဘလိုဖြစ်လဲဆိုတော့ဆရာရဲတဲ့မီးရတဲ့ဩမီးရမီးရကဘလိုဖြစ်တာလဲအဲ့ဒါဖောက်ရရီမမီးနဲ့တဲ့မီးရဆိုရင်တော်ပြီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မီးရဘောမီးမလာဘူးဘောဟုတ်ကဲ့ဟုတ်ကဲ့တယောက်ကလည်းကြောက်ကားတဲ့ကြောက်ခမန်းလိလိယောဂတွေရနေကြတယ်နောက်၃နှစ်လောက်လဲကြာတော့တချို့မရှိရှာတော့လူတွေယောဂတွေထူပြောနေတယ်ကျွန်တော်စိတ်မကောင်းကိုလည်းတုံလို့လာတယ်စိတ်မကောင်းတော့မပါလုံနိုင်လဲဆိုကိုလည်းဆရာအောင်လည်းမဟုတ်ဘာကောင်းမှလည်းမဟုတ်တော့စိတ်မကောင်းတာပဲရှိနေကျွန်တော်စားရီဖတ်တော့နီးလေးတဏီသွားတွေ့တယ်တရုတ်ပြည်မှာစာရေးဆရာကြီးလူရှင်အသေးစကားကြတမားတော်ကြီးရှိအောင်ကဆင်းဆင်းပြီးတော့6လတွင်သေးမယ်လို့လက်မှတ်ထိုးထားတယ်အဲ့ဒီလေ့ကျင့်ခန်းလေးလောက်တာလူရှင်15နှစ်နေသွားတယ်စကားကြပြီးမှအလုတမားကြီးတယောက်အဲ့လိုပဲကြောက်ကမင်းဖြစ်နေတယ်။လေ့ကျင့်ခန်းလုပ်လိုက်တာနှစ်20ပုံနေသွားတယ်။ဟာအမလီအဲ့ဒီမီးလူငါစမ်းကြည့်မယ်။ကောင်းရင်ငါသွားတဲ့နေရာတွေမှာခုနဒီလိုဖြစ်နေတာလို့မီးရတို့ဗာဓာတာတွေပြောမယ်ငါလုတ်ခိုင်းမယ်။ဆိုကျွန်တော်လေ့ကျင့်ခန်းလေ့ကျင့်။အဲ့ဒီလေ့ကျင့်ခန်းလေးကိုကျွန်တော်ပေးခြင်းပါတယ်။လေ့ကျင့်ခန်းလေးကကျမ်းမာရေးအတွက်ကျမ်းမာရေးဆိုတာအသက်ကျွန်တော်လက်ဆောင်ပေးတာအသက်လို့နားလဲအသက်တဲ့တန်ဖိုးရှိတာပါရှိလေဗျာအကောင်းဆုံးလက်ဆောင်ပေးတာပါ။သူကပါလဲဆိုတော့ကျမ်းမာရေးလေ့ကျင့်ခန်းနေရထုံးတာခြေောက်ကိုခွဲရပါတောင်းတောင်းတင်းနေပါရေအုပ်ကိုဖွင့်လာမှဘယ်လိုလုပ်ပါစီကန်းချက်တွေတိတ်များတယ်အဲ့ဒီလေ့ကျင့်ခန်းအဲ့လိုမဟုတ်ဘူးကျွန်တော်လေ့ကျင့်ခန်းလေးတစ်ချက်ဖို့ကောင်းတယ်ရက်ချင်တယ်လို့ရပါကောင်းဆုံးပဲရက်ချင်တယ်ကျမ်းမာရေးလေ့ကျင့်ခန်းလုပ်ဖို့ဝတ်စုံတွေပါလေကြိုက်တာဝတ်ပါချောင်ချောင်ချီချီဖြစ်ဖို့လိုတယ်တဲ့ပြီးရင်နဲ့လက်နှစ်ဖက်ကိုအပေါ်ဖြည်းဖြည်းမြှောက်ပါတဲ့မြှောက်ပြီးရင်နဲ့တလားတော့ပဇက်ကဆိုးရမယ်တဲ့နောက်ကျရင်အလွတ်ရသွားမှမဆိုးရဘူးဆိုးရမှလည်းဒေါသလည်းမထည့်အောင်မောဟလည်းမထည့်အောင်ဖြုတ်ချပြီးတော့လည်းလည်းပြုတ်ကြတယ်လို့အဲ့လိုဖြုတ်ချပြီးတော့ပဇက်ကလည်းဘာမှလည်းမဟုတ်ပါလားလို့အဲ့လိုဆိုရတယ်ကျွန်တော်လုပ်ပြရမယ်နော်
ဘာမှလည်းမဟုတ်ပါလားဆိုတာနေ့စဉ်တရားလုပ်ကြည့်ပါလုံရင်းလုံရင်းနဲ့ဘာမှမဟုတ်တဲ့ကမ္မထံစီးပြန်ပြီးတာဖြစ်သွားတာအဲ့တော့ဘာတွေဖြစ်လဲလို့ဆိုတော့စိတ်လက်တွေပေါ်ပါတော့ကျွန်တော်မှယောဂ၄မျိုးရှိတယ်၃မျိုးပြောက်သွားပြီသွေးတို့နည်းနည်းကျန်တယ်ကျွန်တော်ဆက်လုံနေတယ်ပျောက်သွားမှာပဲကျွန်တော်ယုံကြည်တယ်ကျန်တဲ့မိတ်ဆွေညီကောင်မောင်နှမတွေစမ်းကြည့်ပါဘာမှလည်းမဟုတ်ပါလားဘာမှလည်းမဟုတ်ပါယူရင်းဝင်နေဘလို့ဖြစ်သွားလဲဆိုတော့ငါလည်းဘာမှမဟုတ်ဘူးငါခန္ဓာကိုယ်ထဲမှာရှိတဲ့ယောဂတွေလည်းငါတော့ဘာမှမဟုတ်ဘူးသူလည်းဘာမှမဟုတ်ဘူးဟောငါရင်ကငါမကျင်တဲ့ကြွားဆောင်ကြွားဆောင်ကဟိုကောင်လည်းဘာမှမဟုတ်ဘူးဟိုးဘက်ကဟိုးဘက်ကလည်းဘာမှမဟုတ်ဘူးအိုးကဟိုးကလည်းဘာမှမဟုတ်ဘူးသဘောပေါက်သွားတာပဲဘာမှမဟုတ်ဘူးဆိုတာသဘောပေါက်သွားတာဟာကျမ်းမာရေးတွေမကဘူးဓမ္မတစ်ခုပါရင်ထဲမှာတင်းကျနေတာတွေမကျေနပ်တာတွေအားလုံးပြုတ်ကြပြီလောကကြီးကိုကျေနပ်တဲ့ဆေးတစ်ပါးဖြစ်ပါတယ်အဲ့တော့မကျေနပ်ကြရဲစဉ်းစားရင်တော့ကိုကိုနဲ့ကိုတော်မကျေနပ်ဘူးသူများဆိုတော့ဝေးရောအိမ်ပြရလို့ဆိုတော့ဝေးရောဟိုနည်းနည်းဝေးတယ်လို့ဆိုတော့ဝေးရောဝေးရောဝေးရောတွေကြီးရဲ့အဲ့တော့ဘာမှမကျေနပ်ဖြစ်တော့ဘူးလောကကြီးကိုကြည်ကြည်နက်နက်နဲ့ကြံတဲ့အသက်ပိုင်းမှာအသက်ရှိရှိနေတဲ့လက်ကျင်ကန်လေးလုတ်ပါလို့ပြောရင်းနဲ့ကျွန်တော်ဆရာကိုဟောပွင့်ပေးကြအောင်ညာ